ပေါ့စတန်ဆိုတာလည်းသိရတဲ့အတိုင်းပဲလေပေါ့ပေါ့ပပလောက်တဲ့ပရော်ဖက်ရှင်တစ်ခုပါတိတ်လေးလေးနဲ့လည်းမဟုတ်ပါဘူးအဲ့တော့ကိုကကြတော့လဲဟိုမန်နေဂျ်မန့်လိုပဲစဉ်းစားရတယ်ဟိုမမတို့မန်နေဂျ်မန့်နေဆိုတာဘာပဲစဉ်းစားနေရတာလဲဆိုတော့တစ်ချိန်လုံးသူတို့ရဲ့ creation နေအတ္တတွေဘယ်လိုထွန်းအောင်လုပ်ရမလဲဒီအတ္တတွေနဲ့ဘယ်လိုပြိတက်ကိုဆွဲဆောင်ရမလဲဒီ ครีเอชั่นอัตติเนี่ยบลูโปรโมทลงมาถ้าไม่กว่าซึ้งอ่ะล่ะตรุ่ยตรุ่ยอนุปัญญาครีเอชั่นนี่เนี่ยหาเอาไปอัปปัดตะกုပ်บ่นี่ได้มาซึ้งอ่ะล่ะสรุปแต่กาลมากูตรุ่ยกะรอกูตรุ่ยไม่ซวยยังกว่าเปาะซะอ่ะฮะงาอสรว่าตะชิ้นหนองตะบုတ်ลงสู้เสียอ่ะไม่รู้สกาลลงนี่ตะลงนั้นลงสู้เปาะไล่ยงในเรามาทะทีนี่อายิผิดไปแล้วสรุปอะไม่แมเนจเมนต์อลอกก็จ้ะรอตลอดนี้อึนจีตัวอ่ะปอนเนาะโอเคทัมส์อ
တပိုင်းကတော့ဟိုမက်ဖြူရဲ့ဒီတည်သချင်းတည်ဆုံမှုမှာတချို့ကတော့လက်ခံတယ်ဒါအတန်အတွက်မှန်ဆိုပြီးတော့တချို့ comment တွေမှာကျွန်တော်တွေ့မြင်ပါခင်ဗျတချို့ကကြတော့အရှိလက်စတော့ဆိုတဲ့အစီအစဉ်မှာမက်ဖြူအနေနဲ့ပေါ့နော်ဟိုကိုယ်ဝေဖန်တိုက်ခတ်တယ်ဆိုတော့အเจ้าဟာကိုမက်ဖြူပြန်လဲပြောလိုက်တဲ့ခါကျတော့ပရိသတ်ဘက်ကအမြင်ပေါ့နော်ဒါဟိုပညာရေးစနစ်ကညံ့လို့လူတွေကပညာမတတ်လို့ထောက်ပြပြောဆိုလိုက်တယ်ဆိုတော့အပိုင်းတွေပေါ်မှာတချို့ကမကြင်မနဲ့ဖြစ်ကြပါခင်ဗျအဲ့ဒီပေါ်မှာမက်ဖြူအမြင်လည်းသိကြပါတယ်ဟုတ်ဖြူပြောလိုက်မိတယ်မှာအမှားတွေများပါလို့လားယအမှန်တရားတွေပဲဖြူပြောလို့ရှိပါတယ်နော်နောက်တစ်ခုလေးပြပြရလို့ရှင်တော့ဖြူဖြူကလေဖြူဖြူကိုအင်တာဗျူးလုပ်တဲ့အခါတိုင်းမှာဒီ channel broadcasting media ပဲဖြစ်ဖြစ် print media ပဲဖြစ်ဖြစ်ဒီ media တွေရဲ့ဒီလေလှိုင်းတံပိုးစာမျက်နှာတံပိုးကောင်းကောင်းနားလဲအရန်တံပိုးထားတယ်အဲ့တော့ဖြူဖြူကိုအင်တာဗျူးလုပ်ပြီးဆိုလို့ရှင်ဖြူဖြူဒီဟိုဘလောက်ပဲပေါ့ပေါ့ပပအင်တာဗျူးပဲဖြစ်ဖြစ်ကိုဒီဟိုပရိသတ်ပြည်သူတွေအတွက်အချိုးရှိမဲ့စကားအမှန်တရားဘက်ကရှိတဲ့ဟာကိုတော့အများနဲ့ထည့်ပြီးတော့ပြောတယ်ဘာလို့ဆိုအဲ့စာမျက်နှာတွေဒီလေလှိုင်းတွေဆိုတာကစီးပွားရေးကြော်ညာတစ်ခုကအချိန်ပေးမယ်ဆိုရင်ဖြူဖြူကိုinterview တွေမမေးဘဲနဲ့အချိန်ပေးမယ်ဆိုရှင်တင်းဆယ်နဲ့ရာနဲ့ချီပြီးမျက်နှိုင်းနေအဲ့တော့ဒါကကိုယ့်ကိုဟိုဒီလိုမျိုး interview လုပ်တယ်ဆိုတဲ့အချိန်မှာပရိသတ်ပြည်သူအတွက်အကျိုးရှိတဲ့စကားကိုပြောဖို့လိုအပ်တယ်လူများစုပေါ့လူများစုအတွက်အကျိုးရှိတဲ့စကားလူများစုအတွက်အမှန်တရားတကယ်အမှန်တရားဆိုတာကိုပြောပြဖို့အတွက်တာဝန်ရှိတယ်လို့ကိုကအမြဲတမ်းခံယူတယ်အဲ့တော့ဟိုဒီအမှန်တရားဟာအမှန်တရားဒီကောက်တည်တယ်လို့ခံစားနေရပြီဆိုရင်အဲ့ဒီအမှန်တရားကိုပြောတဲ့အတွက်ကြောင့်ကိုယ့်ကိုမုံတိဝေပန်တိုက်ခိုက်ခြင်းပြီဆိုလို့ရှိရင်တော့ဒါဒီအမှားလုပ်နေတဲ့သူဖြစ်မှာပေါ့အများစုရဲ့အမှန်တရားဘက်မှာမရှိတဲ့လူတစုဖြစ်ကောင်းဖြစ်မှာပေါ့ဘီဥနုပညာမှုကောင်းငယ်မှာလည်းအကြံဉာဏ်ပြောပြထားပါတယ်ဒါပေမဲ့အခုဒီ Let's Talk Program လေးမှာလည်းဒါကကြတော့ပရိသတ်တန်းနဲ့ချီပြီးတော့ဒါဇင်းအောင်အားပေးပြီးကြည့်ကြရတဲ့ Program လေးဆိုတဲ့အခါကျတော့ပြပြထပ်ပြီးတော့ဖြန့်ဝေပေးခြင်းလဲပြီးတော့လေတခြားဟို Celebrity ဟိုဟာတွေအတွက်လေလူငယ်တွေအတွက်လေတကွအကျိုးရှိမယ်ထင်လို့ပေါ့နော်ဟိုအများဟိုသိပ်ပန်နေကြပဲမြန်စဉ်းစားရယ် Flow Chart နဲ့စဉ်းစားရယ်ဘယ်ဟာမှ Personally မယူစားဘာလို့ဆိုတာအလုံးလုံးနေရအလောက်လုံးနေပြီဆိုလို့ရှင်အလောက်မှာအခက်ခဲအနောက်ဆက်တားဆီးလာပြီဆိုလို့ရှင်ဒါမမရလောက်ကလည်းတခြားအလောက်တွေလိုပဲလေဟိုဒါဘယ်လိုပဲဟိုပေါ်ပင်အလောက်ပဲဖြစ်ဖြစ်ပေါ့ဒါလည်းအလောက်ပဲလीနော်ဟုတ်ကဲ့ပါအဲလူရတော့ထင်သေးတယ်ပေါ့ဒါပေါ်ပင်အလောက်ကြီးပါပေါ့ဟုတ်ဘယ်လိုပဲဖြစ်ဖြစ်ဒါဒီလည်းလုပ်ငန်းတစ်ခုဖြစ်တဲ့အတွက်ကြောင့်ဒီလုပ်ငန်းကမှဟိုသိပ္ပံလေးကြစဉ်းစားရဲမတခုစဉ်းစားရင် flow chart နဲ့စဉ်းစားရဲမမရကျောင်းမှာသင်လိုက်တဲ့အတိုင်းပေါ့နော်ဆိုတော့သူပြောပြနိုင်မယ်နော်အဲဒါလေးဟုတ်ကဲ့ဒီလိုစဉ်းစားရ flow chart ကဘလို့ဆိုပြပြဒီဟိုအနုပညာရှင် celebrity တယောက်အနေနဲ့ဟိုဒီလောကထဲမှာယက်တီလာ12နှစ်ရှိတယ်ဆိုတဲ့ကာလမှာကိုယ့်ရဲ့ပဝင်းချင်အတွက်အကျိုးရှိမဲ့နေရာလေးတွေမှာကိုယ့်ရဲ့နာမည်ကိုဟိုပေးသုံးပြီးတော့ပေါ့နော်ကိုယ့်ယက်တီနိုင်တဲ့အမှန်တရားလေးတွေဘက်ကယက်တီတာလေးတွေရှိတယ်ဥပမာလေးပေးရလို့ရှင်ဟိုလူကုန်ကုန်မှုတိုက်ဖျက်ရေးတန်တမန်နေနဲ့ပြပြလှုပ်ဆောင်တယ်ဟိုပြပြကတော့သွားပြီးတော့ဒါတွေဟိုဖမ်းနယ်စည်းခဲ့ဥပဒေပြုတ်ရဲလုံနေတာတော့မဟုတ်ဘူးပေါ့နော်ဒါပေမဲ့ဒါဒီဟိုလူကုန်ကူးရဲဆိုတာကရာဇဝတ်မှုဖြစ်တဲ့အတွက်ကြောင့်ကိုယ့်ရဲ့ပရိသတ်ပြည်သူတွေအတွက်လည်းမကောင်းတဲ့အတွက်ကြောင့်ကိုယ်ဒီဓာတ်ကိုတိုက်ဖြတ်တဲ့ဘက်ကနေပြီးတော့ကိုယ့်နာမည်လေးပေးပြီးတနမန်နေနဲ့ရက်တီပေးတယ်။အဲ့တော့ဒီလိုအလုပ်တွေကအရန်ပတ်စံဒေါ်လာ300တောင်းနဲ့ချီပြီးတော့ဝင်တဲ့အလုပ်တွေပေါ့ကွယ်။ဟိုအဲ့လိုလုပ်နေတဲ့သူတွေကကြတော့ဘလို့လို့ကိုယ့်ကိုရှုစိတ်နိုင်မှာလဲ။အဲဒီမိမနေရာတကာပါတယ်လို့မြင်မှာပေါ့မဟုတ်ဘူးလား။သူကလည်းသူအစင်းဆိုနေရမို့ဘာဒီမှာဘာတနမန်လုပ်ဆရာလို့လဲလို့အမြင်ကတ်တဲ့သူရှိမှာပေါ့။နောက်တစ်ခုပါရှိလဲဆိုလို့ရှင်ပြပြမြန်မာနိုင်ငံမူရဲ့စန့်ကျင်ရေးအသင်းရဲ့လူမှုဆက်ဆံရေးတန်တမန်အနေနဲ့လှုပ်ဆောင်တယ်။
အားလုံးတိကျတဲ့အတိုင်းမှာဒါဟိုမွေးရွှေဝအရောင်းဖောက်ကားဟိုထုတ်လုပ်တယ်ဆိုရဲကိစ္စဒီလေတကယ်ရာဇဝတ်မှုလည်းဖြစ်တယ်ဒါဒီလေဟိုပတ်စံဒေါ်လာတိန်းနဲ့တန်းနဲ့ချီပြီးတော့ဟိုစီးပွားဖြစ်တဲ့အလုပ်လည်းဖြစ်တယ်အဲ့ဒီတကာလာမှာအဲ့ဒါနဲ့ဆက်နွယ်တယ်တကယ်တမှုတွေဝိုင်းဆက်နွယ်တယ်သူတွေကရောဖြူဖြူလို့ဘလို့လုပ်ကြည့်ပြနိုင်မှာလဲနောက်တစ်ခါဖြူဖြူဒီဂီတအစီ
young charis, radile, didn't it nickel, your man with a thing down a cheap, you know, win it low. A column sound, bono. Oh, do you love me? Oh, die I don't hold the white sun need it, do ready. Below no, people a jetty, young jim hood in it. Oh, the pet head jam, malle, the ball do malle, giant malle, go go mo mave ball, die kites and mave ball, jessie up jessie jump to seeds and mave ball. Eh, cataro, eh, chagole, people marrow tow, tetra says I are. Your opinion, ye lay bono, did him as a son, and mama do it a chagar, talk to you, I'm a be the ubono. But tell me, Lima, mama, you're the next time you're in it with your daughter. Oh, Tabby, be to pray that they are. Pinya, she dobby, sorry, palavi. တလို့ဖြစ်သွားလို့ရှိရင်ဒါတွေကိုတိသွားမယ်တိသွားလို့ရှင်စัจဉာကောင်းမှန်တိလာမယ်ဆိုတဲ့ခါကျတော့ပြည်သူတွေပြည်သက်တွေအများစုကပညာတတ်သွားမှာအကြောင်းမဲ့သူတွေပဲဒီဟာတွေကိုလောက်ကင်နေတဲ့သူတွေကအဲ့လိုဆက်ဆက်နေရဒါကြောင့်မလို့မြန်မာနိုင်ငံရဲ့ပညာရေးကချွတ်ချုံကြရဲဆိုတာဒီမမတယောက်တည်းပြောမှာမဟုတ်တကဘာလုံးတည်ရမမမိဘရေကလည်းပညာရေးဝန်ထမ်းတွေပဲ ပညာကိုသင်ယူခဲ့တဲ့သူတွေဒီနိုင်ငံခြားမှာသင်ယူလာတာမဟုတ်ဘူးဒီအစိုးရအထက်တန်းကျောင်းအောင်ပြီးတော့မြန်မာပြည်ကယူနီဗာစီတွေကပဲအောင်လာပြီးတော့ပညာတက်လာတာအဲ့တော့ကိုယ့်ရဲ့ဟိုအတွေ့အကြုံသုံးသပ်ချက်အရာကိုမြန်မာပြည်ရဲ့ပညာရေးစနစ်မှာအတားပစ္စည်းယူရင်းလာပြီးဆိုတာအမှန်ဆိုတော့ဒါကိုလက်မခံနိုင်ဘူးအဲ့တယောက်တစ်ယောက်ပစ္စည်းယူရင်းတာမဟုတ်ဘူးလူများစုထွက်ပစ္စည်းယူရင်းလာတာဆ
ဆိုတော့အဲ့ဒါလေးကအကုန်ဆက်ဆက်နေတယ်ဒါကြောင့်ဒီပညာရေးစနစ်ကလိုအပ်နေတဲ့ပြောင်းလဲဖို့လိုအပ်နေတဲ့ထောက်ပြရတဲ့သူအားလုံးတရားဖြစ်နေရရန်သူဖြစ်နေရဒီလိုအောက်စုရှိလိမ့်မယ်လို့မမထင်တယ်ဘာလို့ဆိုတော့ပရိသတ်ပြည်သူများဆိုအရန်ကျေးဇူးတယ်မဖြူလက်စ်တော့မှပြောတာဟုတ်ဩစတြေးလျမှာကျောင်းသွားတဲ့နေရဲ့ ဒီ PhD တဲ့နေရဲ့ဟုတ်တယ်ညီမလေးတဲ့မြန်မာကြီးကြီးရဲ့ဆက်လာပြီးတော့ကျေးဇူးတင်တယ်ဘာဖြစ်လို့လဲဆိုတော့ဒါကိုပြောပေးတယ်ဒါလိုအပ်နေပြီဖြစ်တယ်ဆိုရဲကိစ္စကိုဖြူဖြူအောင်ဒီ ဒီဟာသူတို့နောက်ဆက်ပြီးနေတယ်ဆိုတော့အဲ့ဒါအောက်စုရောရှိမှာပေါ့နော်ဟုတ်ကဲ့ပါအဲ့ဒါလူများစုမဟုတ်ဘူးဆိုတော့သိတယ်မမတို့ကအဲတာမန်ဒီတာမန်ပြည်သူတွေဘယ်လိုအတန်ရှိလဲဆိုတော့မမတို့သိတယ်လို့ပြောတာဘာဖြစ်လို့သိရလဲဆိုတော့မမတို့ကိုရန်တာမန်ပြည်သူမဟုတ်လို့တာမန်ပြည်သူတွေကမွေးဖွားလာအမေဖေကဝန်ထမ်းနေပညာရေးဝန်ထမ်းအဲမမတို့ဒီစေချောင်းကိုစိုက်ကားတရံပတ်စကားတရံနဲ့တက်လာတာ ဆိုတော့ပြည်သူတွေတာမန်ပြည်သူခံစားချက်ကိုသိရမှာတော့သူတို့နဲ့လည်းအများကြီးဆက်ဆံနေကြတယ်။ဒီကန့်နေတဲ့တယောက်ဖြစ်တဲ့အတွက်ကြောင့်မမတို့တတိယသမီးလည်းမဟုတ်ဘူး။အာနာရှိရဲ့ပဝင်ကျန်နေလာတာလည်းမဟုတ်ဘူး။ဒါကြောင့်မလို့လူတွေအတန်အောင်သိရဲ့လူတွေနားမှာမမတို့အများကြီးရှိနေတယ်။အဲ့ဒီတာမန်ပြည်သူတွေကြားထဲမှာပဲရှိနေတယ်။ဒါကြောင့်မလို့သူတို့အတန်အများစုကိုမမတို့ကြားနေရတယ်။